မြကြီးနားအကျင်းတော်မှာထောင်ဒဏ်ကြားခံနေရတဲ့ကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ်ဥက္ကဋ္ဌဟောင်းလက်ရှိကချင်အမျိုးသားအတိုင်ပင်ခံအဖွဲ့ဥက္ကဋ္ဌဒေါက်တာခလန်ဆမ်ဆွန်ဟာဧပြီ18ရက်မှာပြစ်ဒဏ်လွတ်ငြိမ်းခွင့်နဲ့ပြန်လည်လွတ်မြောက်လာပြီးတဲ့နောက်ညပိုင်းမှာပဲလုံခြုံရေးတပ်ဖွဲ့ဝင်တွေကပြန်လည်ခေါ်ဆောင်သွားတယ်လို့သိရပါဗျ။အဲ့လိုခေါ်ဆောင်သွားရမှာဒေါက်တာခလန်ဆမ်ဆွန်အပြင်၎င်းရဲ့ဇနီးနဲ့ကချင်ငြိမ်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ကအဖွဲ့ဝင်ဦးလက်မိုင်ခွန်ကြာတို့လည်းပါဝင်တယ်လို့သိရပါဗျ။သတင်းမီဒီယာတွေမှာလည်းကြေပြန့်ဆရာကိုကျိုးစုဝဲရီလည်းလောက်ကြတော့ထိတ်လန့်တဲ့သဘောရှိတယ်။ငြိမ်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ကအိုးလမိုင်ခွန်ကြားရဲ့ဆရာနဲ့ဆရာကတော်ရဲ့ကိုခေါ်သွားတာထောင်ထဲကိုတော့မဟုတ်ဘူးပေါ့လို့၎င်းနဲ့နှီးဆက်သူတို့ကပြောပါရယ်။လက်ရှိအထိ၎င်းတို့အသုံးကိုဘယ်အကြောင်းကြောင့်ပြန်လည်ခေါ်ဆောင်သွားတယ်ဆိုတာကိုမသိရှိရသေးတာဖြစ်ပါရယ်။ဒေါက်တာခလန်ဆမ်ဆန်ကိုမြေကြီးနားအကျဉ်းတော်အထူးတရားရုံက2023ခုနှစ်ဧပြီ9ရက်မှာမတရားအသိဆက်သွယ်မှုဥပဒေပုံမှ18တင်းနဲ့ထောင်ဒဏ်2နှစ်နိုင်ငံတော်ကြီးညိုပြည့်စင်မှုပုံမှ905ကာကြီးနဲ့ထောင်ဒဏ်2နှစ်အကြမ်းဖက်မှုတိုက်ဖျက်ရေးပုံမှ52ကာကြီးနဲ့ထောင်ဒဏ်3နှစ်စုစုပေါင်းထောင်ဒဏ်6နှစ်ချမှတ်ခဲ့တာဖြစ်ပါတယ်။ဒေါက်တာခလန်ဆမ်ဆန်ဟာမန္တလေးတရဲဦးလေးစိမ့်မှာ2022ခုနှစ်ဒသမ5ရက်မနက်ပိုင်းကဖမ်းဆီးထိန်သိမ်းခံရပြီးဒသမ28ရက်မှာမြကြီးနားအကျဉ်းထောင်ကိုပို့ဆောင်ခံခဲ့ရတာဖြစ်ပါတယ်။တိတ်ခါရောရဆရာဖြစ်သူဒေါက်တာခလန်ဆမ်ဆန်ဟာကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ် KBC မှာအတွင်းရေးမှူးအဖြစ်10နှစ်ဥက္ကဋ္ဌအဖြစ်4နှစ်တာဝန်ထမ်းဆောင်ခဲ့ပြီးတဲ့နောက်လက်ရှိမှာကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ်ရဲ့အကြံပေးပုဂ္ဂိုလ်အဖြစ်ဆောင်ရွက်နေသူဖြစ်ပါတယ်။ဒါ့အပြင်ကချင်အမျိုးသားအတိုင်ပင်ခံအဖွဲ့ WMR မှာလက်ရှိဥက္ကဋ္ဌအဖြစ်ဆောင်ရွက်နေသူဖြစ်ပါတယ်။